အခုခေတ်က KTV ကဆိုလေကိုဘာဖြစ်လို့ဒီယောက်ျားလေးတွေကကိုဆွဲလန်းလဲဆိုတော့နော်ဘို့အရင်ခေတ်တုန်းကဆိုရင်ဒီဟိုင်းခန်းတွေမရှိဘူးနော်ဟိုင်းခန်းတွေမရှိဘူးအဲ့ဒါတခဏထားလိုက်အခုခေတ်ကျတော့ဘာဖြစ်လို့ပို့ပြီးတော့ဆွဲလန်းလဲဆိုတော့ဒီ Happy Water တို့ Key တို့ဒီဟိုင်းခန်းမှာအသုံးပြုတဲ့ဒီအရေးဒီဖြိုရည်ကိုတောက်ပြီးဆိုရင်အဲ့ဖြိုရည်ကိုတောက်ပြီးတော့ Key ရှူပြီးဆိုရင်ဒီကျမတို့မူစေဖက်ဆိုရင်အများအပြည့်aircon ဖွင့်မဖွင့်ဘူး heater ပဲဖွင့်တယ်အပူပဲပေးရပါတော့အဲ့အခါမှာအလုံးနဲ့အဲ့ဒါတွေတောက်ပြီးဆိုရင်သူကအေးဖွင့်လို့မရအောင်အပူပဲပေးလို့ရတယ်မူစေကဟာတွေဟိုင်းတာလို့ဟိုင်းတာအဲ့တော့အခုဘာပြောချင်လဲဆိုတော့ဒီဘာကြောင့်မျိုးဆွဲလန်းလဲဆိုတော့ဒီကောင်မလေးတွေကအရန်အပြုတ်စုအယူရအရန်တော်တယ်ပြီးဒီဆေးတွေနဲ့ကြိုက်အောင်ဒီ Happy Water ဒီအရည်တွေနဲ့ကြိုက်အောင်သူတို့တွေအရန်ကိုသူတို့တွေကခေါ်ကတတ်တယ်အဲ့လိုမျိုးပေါ့အဲ့ဒါကြောင့်အရင်တော့ဆိုဒီဆေးတွေကမရှိတိတ်ပေါ်တင်မရှိဘူးကွာအရန်လိုမျိုးမဖောင်းပွားတယ်အခုဆိုရင်တော့ငါတို့မူစေပဲဆိုရင်အရန်ဈေးပေါ်တယ်တထုပ်ဆို900တရုပ်900လောက်ဆိုရင်တောက်လို့ရတယ်ကွာဒီမြစ်ချနာတို့ဒီရန်ကုန်မန်းလေးဘက်ဆိုရင်မဟုတ်ဈေးကြီးရယ်ဘယ်လိုဈေးကြီးလဲဆိုတော့တထုပ်ဆိုရင် तू ကကိုသိန်း60တဲ့အဲ့လိုတောက်ရတယ်အဲ့ဒါကြောင့်မူစေဘက်ကငါတို့မူစေဘက်ကဆိုရင်ပို့ပြီးတော့ဒီအလွယ်တကူရနိုင်တယ်ကွာအဲ့လိုမျိုးပြင်ဒီဆေးတွေမှာဆိုလူတို့ထည့်ထားတယ်ဆိုအကအကွက်တွေပေါ့နော်အဲ့လိုမျိုးတွေထည့်ထားတယ်လို့တော့ပြောတာပဲအဲ့ဒါကြောင့်ဒီ KTV က sorry ဆိုဒီအမျိုးယောက်ျားလေးတွေကအရန်ဟိုသူတို့ဆွဲလန်းနေကွာငကိုတွေကဆွဲလန်းနေတဲ့ထဲကနေပို့ပြီးတော့ဒီဆေးတွေကြောင့်ဒီ Happy Water Key တွေကြောင့်အီးတွေကြောင့်ပို့ပြီးတော့ဆွဲကြတာအဲ့လိုတွေများအဲ့လိုမျိုးအဆွဲလန်းတွေများတာအဲ့ဒါကြောင့်ပျက်စီးကြတာ